ိုဗစ်ကာလမှာဟိုရုပ်ရှင်ရုံတွေကလည်းပိတ်ထားတယ်အပြင်လည်းသွားလို့မရဘူးဟုတ်တယ်မလားကျိုးတုပ်ပြီးတော့အိမ်မှာကြည့်ခိုင်းလာလို့ဖြစ်နေရအောင်ပေါ့နော်အဲ့ viewer လည်းအရင်များနောက်ပြီးတော့ဒီအချစ်ပတ်လေးညင်းကိုဘာကြောင့်ကလေးရောလူကြီးရောကြိုက်လဲဆိုတော့ကလေးလေးရာစာဖုန်းဆက်လာတယ်ဗတတိကင်းစင်ဆိုပြီးတော့ပတတိမိုးကလေးရာဆိုပြီးဖုန်းဆက်ကြတယ်ဘာလို့အဲ့ဒီမှာတနတ်တွေလည်းပါတယ်လူဆိုးတွေလည်းပါတယ်ဟာထိုးကြကြိတ်ကြထွက်ပြေးကြတဲ့မှာတနတ်တွေရောအဲ့ပြီးတော့ကောလိုက်တဲ့မှာနှကန်းနေဆိုလဲညီရဲ့အင်းကြီးဆိုလဲတောက်နေရောကလေးတွေကလည်းတတိမိုးကလေးရာဆိုကြိုက်တယ်ဗောနော်ဟုတ်လားအဲ့လူကြီးတွေကလည်းဟဲ့အကမလေးအိုက်တင်ကမိုက်တယ်ဗောနော်အဲ့လိုမျိုးဗောနော်so I call mama mo ai ka de ma shi ye character character တိုင်းကလည်း highlight ဖြစ်တယ်အဲဘောနော်အဲမေးပြဘူးဆိုလဲမေးပြဘူးမလို့ရှေးဆိုလဲရှေးစမလို့အဲရောင်းနေဆိုရောင်းနေမလို့သူ့ character တိုင်းကအဲ့ထဲမှာပါတဲ့ character တယောက်ချင်းစီကသူ့မှာ character အပြည့်အဝဝင်နေမိတယ်ဆိုတော့အဲ့မှာပေါင်းစုံတော့ပြီးတော့အဲ့ကသူက viewer တော်တော်များပါတယ်ဗောဟုတ်အဲ့ villain ဆိုမှအဲ့မိုးကလျာ villain ကမိုက်တယ်သူလူဆိုးမှာဗောနော်လူဆိုးမှာလင်လူတဲ့ villain မဟုတ်ဘူးသူကအဲသူလူစရာလည်းမလိုအဲ့တော့မှကိုကြီးရောမောင်လေးရောပါတော့သူကပိုရှန်နေပြီလူစရာတော့မလိုသူလူဆိုးမှာဗောလူဆိုးပြောရမဆိုလူဆိုးကောင်းဆောင်မှာဗောနော်သူအောက်မှာလည်းဒါလူဆိုးတွေကရက်တွေမွေးထားပြီးတော့ဒါသူကလူဆိုးခိုင်းကျုပ်ဆိုတော့အကရိုက်တာမိုက်တယ်ဗောနော်ဆိုတော့အဲ့လိုမျိုးကြိုက်တယ်အဲ action ကားတွေလည်းဂရန်ပြောခင်စင်ကကြိုက်တယ် action ကားရိုက်ချင်တာဗောနော် action ကားဆိုရင်အဲ့လိုမျိုး action ကားတွေမှာလည်းလူဆိုးမှဖြစ်ရတာမိုက်တယ်ဗောနော်ဟိုးရင်ကလေးအဲ့ action ကားတွေဆိုလို့ရှိရင်အဲ့လိုလူဆိုးမှတွေဆိုရင်ခင်စင်ကကြိုက်တယ်ဆိုတော့မိုးကလေးကိုလက်ခံပြစ်တာလဲအဲ့ကြောင့်လက်ခံပြစ်တာဗောနော်ဟုတ်အာ action ကရိုက်မယ်ဆိုရင်ကခင်စရာအရန်ကြိုက်တယ်လေခင်စရာအဲ့လိုလက်ဝဲထိုးရတာတွေအဲ့လိုထိုးရကြိုက်ရအကြမ်းတွေပြေးရတာတွေအဲ့လိုမျိုးအရန်ကြိုက်တယ်အဲ့လို detail ကြီးတွေ makeup တွေပြင်တာပြီးတော့တောင်းတောင်းလေးနဲ့လုပ်နေရတာလည်းမကြိုက်ဘူးအဲ့လိုချစ်စရာလေးလုပ်နေအောင်ဆိုလဲခင်စရာစိတ်စိတ်မလောက်ခင်စရာကြမ်းတာရမ်းတာအဲ့လိုကားဆိုလဲမအဲ့လိုမျိုးအားတွေကြိုက်တယ်အလက်ရှိရတော့အခုမဟာတော့ဇလန်နွဲတွေပေါ့နော်အဲ့ဒါကိုပြီးအောင်ဆက်ရိုက်တယ်နောက်ပြလို့ရှင် 5+ တွေရိုက်နေတယ်နောက်ပြလို့ရှင်ရုပ်ရှင်ကားကြီးအခုပြောထားတာရှိတယ်ပေါ့နော်ဆိုတော့ဒါကတော့ covid ကာလမှာရိုက်နေတဲ့ total ဖြစ်သွားတဲ့ဟာတွေပေါ့ဆိုတော့ဒီ covid ထွက်သွားပြီးသွားလို့ရှင်တော့နောက်ထပ်အစ်တစ်ဘာလာအောင်လို့တော့မသိဘူးဒါပေမဲ့လက်ရှိတော့ရိုက်စရာကားကတော့၃ကအကျွေးကြိုင်တာပေါ့အဲ့လိုမျိုးရှိဟုတ်ကဲ့ခင်ဆိုရင်နောက်ပိုင်းရိုက်မဲ့ကားတွေလည်းပေါ့နော် character မထအောင်စူးစမ်းပြီးတော့လက်ခံသွားမယ်ပေါ့နော် character ထပ်တယ်ဆိုတော့မတူတဲ့ item နဲ့ခင်ဆိုရင်စူးစမ်းသွားမယ်ဒီ item ပိုင်းကိုလည်းအများကြီးလေ့လာသွားမယ်နောက်ကိုကိုတိုင်းလည်းအဲ့လိုဇလန်းဒူလေးတွေရိုက်ရိုက်ပြီးတော့ပရိသတ်ကို entertain လုပ်ချင်သေးတယ်ဗောနအဲ့အတွက်ကတော့ခင်စင်စူးစမ်းနေရကိုရိုင်းရိုက်ကူးမှာဆိုတော့လေဟုတ်ကဲ့ပါပရိသတ်တွေကိုကြီးအဲကြမ္မာချင်းစိတ်ချနာချင်းနဲ့ပြုလုပ်ပေးပါကြပါစေလို့ဆုတောင်းပေးပါတယ်ရှင့်ဟုတ်ကဲ့